ကြမယီအနာပိုင်းတွေရဲ့အထောက်ပံ့မရကြတဲ့ဘရာဇီးနိုင်ငံမြောက်ပိုင်းအမေဇုန်ပြည်နယ်ကစတေရန်မာဝေလူမျိုးစုတွေဟာကိုရိုနာဗိုင်းရပ်စ် type ဖြစ်ဖို့ရောရည်နှီးတွေတုံးပြီးအမေဇုန်တောတွေကနေဆေးဖက်ဝင်ပစ္စည်းတွေလိုက်လံရှာဖွေစုဆောင်းနေကြပါလေကျွန်တော်တို့တွေးကြုံခဲ့သမျှရောဂါလက္ခဏာတွေကိုအိမ်တွင်းကုထုံးတွေပဲကုတာခဲကြလာပါဘိုးစဉ်ဘောင်းဆက်လက်ဆင့်ကမ်းခဲ့တဲ့ဂျେဇူးကြောင့်မိသားစုဝင်တိုင်းကကုထုံးနှီးတွေကိုနားလဲကြပါရယ် ယောဂလက္ခဏာကိုတိုက်ဖြတ်တဲ့ကုထုံးတစ်ခုခြင်းစီတိုင်းအတွက်ကျွန်တော်တို COVID ့လက်တွေ့စမ်းသပ်မှုတွေလုပ်ကြပါရလို့လူမျိုးစုကောင်းဆောင်ကပြောပါတယ်။ကိုဗစ်19ယောဂလက္ခဏာလူမျိုးမောပန်းနှွမ်းနေတဲ့အခါကိုတိုင်းဖောဆတ်ထားတဲ့ဆေးရည်တောက်လိုက်ရင်အများကြီးတက်တာတော့တယ်လို့ဆိုပါတယ်။အသက်ရှူကြက်တယ်လူမျိုးနှလုံးကိုစုတ်ကိုင်းထားတယ်လူမျိုးခံစားရတဲ့အခါသူတို့ဖောထားတဲ့ဆေးရည်ကိုတောက်ခဲကြတယ်လို့လည်းပြောပါတယ်။ဒေတာခန့်တူကအသက်63နှစ်အရွယ်သူအဖိုးက ဆေး नी တွေအကြောင်းအများကြီးသိတဲ့အတွက်သူစီသွားမေးရတယ်လို့ဆိုပါတယ်။လူဖြူတွေပြေးတဲ့ဆေးလုံးကလူနာတွေအလုံးကိုမကုသနိုင်တဲ့အတွက်အသုံးမပြုသင့်ဘူးလို့သူတို့ကပြောပါတယ်။ဒါကြောင့်အမေဆုံတော်ကစတေရမာဝေလူမျိုးစုတွေဟာရိုးရာဆေး नी ပြောပြနိုင်တဲ့ဖိုးဖွားတွေကိုမေးပြီးကိုရိုနာကုသရေးအဖြစ်ကိုတိုင်းဆေးဖော်စပ်ပြီးတောက်သုံးနေကြတာဖြစ်ပါလိမ့်။